စကိုင်းလိုင်းဒေသကြီးအတွင်းရှိတစ်တော်ဝန်ထမ်းအချို့ဟာတရားမဝင်တက်မှောက်ဖို့လုပ်ငန်းတွေမှာပါဝင်မှုရှိမရှိစစ်ဆေးနေဆဲဖြစ်ပြီးပါဝင်ပတ်သက်နေမှာကဝန်ထမ်းစီမံစည်းကမ်းအရာအရေးယူတော်မှာဖြစ်တယ်လို့တိုင်းဒေသကြီးတစ်တော်ဦးစီးဌာနညွှန်ကြားရေးမှူးဦးတန်းစိုးကပြောကြားပါတယ်။တစ်တော်ဝန်ထမ်းတွေတာဝန်ထမ်းဆောင်မှုကိုပေါ်ရော့ပါကအရေးယူဆောင်ရွက်ပြီးအချို့ကိစ္စရပ်တွေနဲ့ပတ်သက်ပါကဌာနတွင်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းကစစ်ဆေးနေဆဲဖြစ်ကြောင်းဒါအပြင်ဌာနကနေထုတ်ပယ်ခံရတဲ့တစ်တော်ဝန်ထမ်းတွေလည်းရှိကြောင်းတိုင်းဒေသကြီးတစ်တော်ဦးစီးဌာနညွှန်ကြားရေးမှူးဦးတန်းစိုးကအခုလိုပြောပါတယ်။အစ်စစ်တွေရတော့ရှိတယ်အဲ့ဒီ Facebook ကိုအဲ့ဒီမှာတွေ့တယ်ကျွန်တော်တို့လည်း video file နဲ့သူတို့တွေ့လိုက်တယ်တွေ့လိုက်တဲ့ချိန်ကဆက်ဆိုအဲ့ဒီကကတားဆရာလက်ထောက်ညကြားပြီးဒီ Facebook ကိုအဲ့ဒါကိုကိုယ်တိုင်စစ်ဆေးပြီးတော့ကျွန်တော်ရှိချင်လေးပါဆိုတော့သူကကျွန်တော်ခိုင်းလိုက်တယ်ခိုင်းလိုက်တော့သူလည်းဒီနေ့တော့ကျွန်တော်ရှိတော့မှုတွေတော့ပို့လိုက်မယ်ဆင်းတယ်သူတို့စစ်တာတော့စစ်ပြီးတော့ပြီကသူတို့အစိုးရကစစ်တာတော့စစ်ပြီးတော့ကျွန်တော်တို့ဝန်ထမ်းတွေရောဒီစစ်တော်ရေးကပါရဝန်န်းနေရောပေါ့နောက်သူတို့အဲ့မှာညနေသက်တင်တော့တယောက်သူတို့တွေ့တယ်ဆိုတာဒီအဲ့တယောက်ကသူကဘယ်လိုဘူတန်စစ်စစ်ပြီးပြောတယ်အဲ့တော့အချမ်းကြီးကျွန်တော်တော့ဦးရည်ကြီးကတော့မဖတ်သေးတော့ကျွန်တော်ကဟိုအချမ်းကြီးလောက်တော့တိတယ်ဒါပေမဲ့ဟိုပြောလိုက်တော့ကြာတဝဲကုန်လို့ရှိတယ်လို့ဖြစ်တယ်ဟုတ်ကဲ့ဟိုဟာကြည့်လို့ရှိနေတော့ဦးတန်စစ်ကြီးကလည်းဆက်တော်ပြီးတော့ညနေကြည့်တာဟုတ်ကဲ့ဆရာဟုတ်ကျွန်တော်ဦးတန်းစင်ဖုန်းလေးပဲမရှိလို့ပါဆရာဟုတ်ကျွန်တော်ပြောရမယ်ကျွန်တော်ဦးတန်းစင်အဲ့ဒီဥစ္စာလေဟိုသူတို့ဟိုတင်းမှာတော့တော်တော်များများတော့ဦးတန်းစင်လည်းတူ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 ပဲရှိပါတယ်သူဟုတ်ကဲ့ဆရာဟုတ်ကျွန်တော်တို့ကတော့ဟိုပါဝန်ထမ်းပတ်သက်မှုရှိလို့ကျွန်တော်တို့ကတော့ဒီဌာနဆိုင်ရာအမိကြောင့်ပါတယ်ဆရာတရားမဝင်တက်မွန်ခလုံးငန်းတွေမှာပါဝင်ပတ်သက်မှုရှိတဲ့တတော်ဝန်ထမ်းတွေကိုစင်စက်မပြတ်အရေးယူနေတဲ့တော့တတော်ဝန်ထမ်းတွေကိုတိုင်ကြရမှာမှားယွင်းစွာတိုင်ကြခံခဲ့ရတဲ့တတော်ဝန်ထမ်းများလည်းရှိနေတယ်လို့သိရပါတယ်။အရေးယူခံခဲ့ရတဲ့တတော်ဝန်ထမ်းအချို့ကငွေရေးကြေးကြောင့်မဟုတ်ပဲတာဝန်ကိုပေါ့ဆက်စွာထမ်းဆောင်ခဲ့တာကြောင့်အရေးယူခံခဲ့ရတာများကြောင့်ဌာနတွင်းစစ်ဆေးမှုတစုံတရာမတွေ့ရှိခဲ့တဲ့တတော်ဝန်ထမ်းအချို့ကိုတန်တရားဆင်းမထားရှိပြီးသူတို့ကိုလည်းအပြစ်ပေးအရေးယူတာမျိုးလည်းလုပ်ခဲ့တယ်လို့တတော်ဦးစီးဌာနညွှန်ကြားရေးမှူးဦးတန်းစိုးရဲ့ပြောပြချက်အရသိရပါတယ်။စကိုင်းတိုင်းဒေသကြီးကတာခရိုင်အင်းတော်မြို့နယ်မှာပြီးခဲ့တဲ့မေလကုန်လောက်ကတရားမဝင်တက်မှခုကားတစ်စီးကြောက်တဲ့ထိုးချနေခြင်းကိုသက်ဆိုင်ရာဝန်ထမ်းတွေကကရိန်းနဲ့လမ်းမပေါ်သို့ဆွဲတင်ကပြန်လည်လှုပ်ပေးခဲ့တယ်လို့လူမှုကွန်ရက်ဆာမျက်နှာပေါ်မှာပြန့်နှံ့မှုဖြစ်ခဲ့ပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးလည်းတရားဝန်ထမ်းများရဲများအပါအဝင်အဲ့ဒီနေ့ကပါဝင်မှုရှိခဲ့တဲ့ဝန်ထမ်းတွေကိုစစ်ဆေးနေပြီဖြစ်တယ်လို့လည်းသိရပါတယ်။